ပြောပြောနေရနေပြီပို့ခဲ့တယ်ဘယ်လိုလဲမှာဘယ်လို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 ဘယ်လိ
ini mari apa itu dua ground jah ini. Ground jah ini dua arah tu. Cepat le suri dua tu di bawah sweating. Sweating ini dua tu kola kele. Kola itu arah tu. Dan hujan juga dua tu. Dan hujan ya tu payah kah ini. Ini dah nenek jah itu. ผมเกมรันได้ยายไปกูชักใครเนี่ยยกใครเนี่ยดูดูไปกูเข้าดูมีอะไรไปดูมาหูดูใครมีดอกคะเนี่ยเจ้าเจ้าอยู่เนี่ยจะมาตาเจ้าเจ้าเนี่ยขอลาบอยู่ชักเลยชักยาเลยยกใครเนี่ยดูน่ารอดเลยคนนี้เล่าไล่ไปเลยมีเล่ามาดูเลยมีแต่กระดูกดำมีใบสวยดอกมียองยองเองมีใบรูปยอดดูอะไรตอนนี้ยาตอนนี้จีบอะไรกูเนี่ยเราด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 ูเ
အိန္ဒိယကျော်တော့ဝင်ဖြစ်သွားတော့သူပါပါပါသွားတဲ့အခါကျတော့တဲ့ဆက်ငါအိန္ဒိယယုံချင်းတယ်ယုံချင်းတော့တက်တိပါမှလွတ်မယ်ပေါ့တက်တိပါမှလွတ်မယ်ဆိုတော့ကျွန်တော်တက်တိလိုက်သွားတယ်21ရက်နေ့ပြန်ချင်းတယ်ဆက်ငါရက်နေ့ကိုယုံချင်းသွားတယ်ကျွန်မတို့မှသမင်းငါတနေကုန်တောက်ပြီးတော့ဆက်ငါရက်နေ့ကိုယုံချင်းမယ်ဆိုတော့ပွားဆောက်ရတဲ့တော့အစည်းအဝေးပုံမှာသမင်းပဲငါတယ်အဲ့ဒါနဲ့မယုံချင်းသွား21ရက်နေ့မှသူကယုံချင်းကြောင့်ပြေးတယ်အဲ့ဒါပြောင်းထည့်တယ်ဘုံကစက်ကောင်းတဲ့ဘုံ21ရက်တခါပြောင်းသွားမယ်လို့ဆိုမှဘုံမူကျဲကဲသွားမှမဟုတ်မှမှချိန်ကြမှုနဲ့လို့21ရက်နေ့ချိန်တာအဲ့ဒါဟိုနေလေနပွင့်နဲ့ဟိုနေအေးဒေါနီကာရဲ့ဒေါနီကာတမျိုးရှင်းနေပါဘာနေမှာပဲတမ်းတမ်းပဲဟုတ်နော်နာမည်ဘာလို့ရဲရဲသူမောင်ရဲဟုတ်ရဲသူအဖအညီထွေးလာကျိုးထဲမှာတပတ်ကျော်ရှိတယ်ဘာကြောင့်ဒီညညပြန်ကျင်းနေလဲ။ဒီညညတို့ဘက်ကမပြောသေးတဲ့ကိစ္စ။ဘာတောင်းပါနာအခါကြီးကလာတော့လည်းဖက်ပြီးတော့ငိုပါတယ်မရခဲ့ဘူး။ကျွန်မတောင်းပါနာလည်းမရဘူး။ဘာတရားလဲ။သူကငါဖမ်းတဲ့နေရာပဲဒီနေရာမှာပဲ။ဟိုးချောင်းထဲမှာချောင်းဆိုတာသူတို့အင်းထဲမှာလား။အင်းထဲမှာ။အင်းထဲမှာခေါ်လာ။အင်းထဲမှာခေါ်ရှာတာ။သူလွန်တာတော့ဝေးလာရှင်းတော့ခေါ်ရှာတဲ့ကလေးကကြော်ပြလာလား။ဝင်နေတော့ရှိတယ်။သူကခေါ်ရှာတော့ဝင်ရဲ့အခင်ဘူးလာတဲ့ဘလာရကျွန်တော်အခင်ဝင်ရမှာမဟုတ်သေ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 ာမဟုတ်ဘူးမဟုတ်ဘူးအဲဝင်ပြီပြင်ဝင်အခင်ကနေခေါ်ချဘူးဘုကွေးခဲမှာဆိုလို့ချင်းကိုတို့တော့ဝင်တော့မေးရမှာနော်အဲဗနာလာရှင်လည်းပြတ်ပြလိုက်လို့ဆိုတဲ့ဟာဒါရေလူမြောင်ဆိုတဲ့ဟာရှိတယ်အဲရေလူမြောင်မှာချားမိတာလားမချဘူးတို့တိလို့သူ့အင်းထဲမှာချားမိတာလားအကိုတို့မချတာမဟုတ်ဘူးလေပိုက်ချတာမဟုတ်ဘူးချတာမဟုတ်ဘူးဘယ်ထောင်ရုပ်ခောက်တာခါခိုင်းတာလေထောင်ရုပ်ခောက်တာအဲ့ဒါကိုဘယ်လိုထောင်ရုပ်ခောက်ပြီးတော့အဲ့ဒါကိုထောင်ရုပ်ခောက်အပြောင်းတော့မှာပဲဦးတက်မှာထောင်ရုပ်ခောက်အပြောင်းမှာဖတ်ချက်ပါတယ်ဆိုပြီးတော့ခေါ်တယ်အဲ့ဒါဆွဲပြီးတော့တော့တော့မတရားဆိုင်ဘူးချိန်ချတော့မောက်ဆုံးခောက်မှာပြောပြလေမောက်ဆုံးခောက်မှာပိုက်လာအဲ့မှာဘုပုံနဲ့ပြပေးတယ်ဘိုက်ကဘယ်သူမှမသိဘူးဘယ်သူမှမသိဘူးသူ့ပိုက်မှာမပါဘူးသူ့လက်မထက်မှာဘာမှမပါဘူးအေးရဲသူကိုလက်မထိုးခိုင်းတယ်သူကမထိုးဘူးအဲ့လက်မမထိုးဘူးဆိုတာသူကလုံးဝမလုပ်တာဟောမလုပ်တဲ့လူဆိုတော့မထိုးဘူးသူကအဲ့အဲ့ဖိုက်ရုပ်တဲ့အဲ့ဒီဒါမှမင်းချတယ်လို့ပြောဆိုပြီးတော့မင်းချလို့ပြောမင်းပဲလို့ပြောဒီရုံးမှာချတော့ချင်းလက်မထိုးကိုဖဲရုပ်လိုက်သူဒီနေ့မှရုံးတော့မှဆိုငါးဖိတ်တာအခုပဲချတယ်အခုပဲရုပ်ချတယ်လို့ပြောသူကချစ်လေငါးဖိတ်တာဖြစ်ရမလားဒါကြည့်လို့ပြောအခုပဲချအခုပဲရုပ်ဆိုငါးဖိတ်တာဖြစ်ရမလားအဲ့ဒီနေ့ဖဲရုံးမှာနေမှာငါးဖိတ်တာကိုကြီးကျွန်တော်မှလည်းငါးဖိတ်တာတော့တယ်ဒီမှာတိုင်းတော့ထိန်လာဖို့နေတဲ့ကြည့်ရလေအမကတော့လာခဲ့တာဒါဦးလေးပြောတာမင်းခေါ်နေအင်္ဂါကလည်းမင်းတို့ကိုလည်းအားလုံးပြောကျွန်တော်တင်ပြီးမှာပါကျွန်တော်ကြားပြီးမှာပါနော်ဖြစ်စီကိုကြည်ပန်းတူမမျက်မြင်ကိုတို့အကလုံးသိရဟုတ်ကဲ့ပြန်ယူပါနော်အားလုံးသိလိမ့်မယ်ညနော်တင်ပြီးမှာညတို့ကြီးโอเค